هيادي هيادي يا يجوكا ما بانتي يجعلها هيادي هيادي يا هيادي يا هيادي สบีวาเรสบีวาเรเคดีเอเคดีเอพี่วาเรเคดีเอจะกล้ามาเรเอ็งกันยังก็สู้รอบ่เนาะเอเทเลอร์สวิชเนี่ยไปเตะเตะยกก็หุบดล่ะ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 เทเลอร์ส
你把那种慢着的。先生，通通要背个了，背个了，免哪里嘛？哎，来接弟弟。我没事。你喜欢对面小家娃是吧？小乖乖的家娃，因为要等的，因为对面有长的呗。家宝，家宝。啊，都当地的。都当地的，搞么的？给给摸嘛，给给摸。不要呀。哎，姐，别别别别！别的过来，别的也好 ，profile 别查嘛，你多一点哈啦，这样呢，别的呢呀。我怕了，没得啦，都医生，我跑。好啦。好的。给别的，哦，别的，为啥来抽单的？俺那边都在哪里？谁呀？伢老是谁呀？记录是啊，啊，谁呀来的？谁进来的？谁说吧？所以，哎呀，俺老谁呀？比较你多的，说看哪看哪，好啦。好啦。好吧嘞。好呗嘞，好呗嘞，买嘞。好呗嘞，下了。对呀，你怎么会就没得搞跑嘞嘛？都在哪？都在哪？俺这抽路线嘞，我抽看谁呀来的？说伢你多不嘞？好嘞。不要来吧，这马了，这马吧，别行了，不要来。不要来，爷爷，这马了，这马呗，好点不啦？这马皮的嘞。啊，这马皮。这马，这马呗，喏，好点喏。哎，现在我 music 盘不会不会乌啦，啊，古哎不会乖娃呗，好点不啦？好。嗯，我乌啦。哦。皮的呀，爆啦。皮的爆，我老公啦，他公司来的。哦，公司来的。皮的呀，你没见面那的要呢，这店里就不来么啦？啊，老爷老婆公老婆叫来的。好了，皮皮蛋来了，皮皮蛋来了，皮的。皮皮蛋来的。偷偷啊。乌鸦啦。没有没有，敌人马戏的，敌人马戏的，敌人马戏的，哦，干不啦没？干不啦没？你那边冰啦？好比 ，OK， 这里冰。我把来来吧，你妈来，不要你，妈不要你。你妈来，我来来吧了。哎，你真老一喏。
လို့ချင်တယ်အာဒီဒီမိုးလို့ချင်တယ်ဒီဒီမိုးအေးချစ်ပါချလို့ရပါပြီဝါဘိုးကြီးလာလာပါလေဟုတ်ပါတယ်ကီကီမိုးပါကီကီရဲ့ချစ်တယ်ပါလေအေးမလေးတော်သေးရဲ့ကလေးပါဘာပင်ရဲ့မလေးမင်းချစ်တာအရှင်မိုးတော့ကဲလွဲပြီတဲ့မြန်မာလေးကဲကဲဟိုဖြစ်ပါတယ်လက်ခုပ်တက်အကြိုက်တစ်ခါလောက်အာဘယ်လိုပြောမလဲစိတ်ဝင်စားတယ်စိတ်ဝင်စားတယ်ဆိုတော့အထက်ဟိုပရိသတ်တယောက်နေနေပေါ့နော်ဒီ program ကိုကြည့်လိုက်တဲ့အချိန်မှာဟိုဘယ်လိုပြောမလဲဟိုစွဲဆောင်နေရယ်ကွာပြီးလို့ရှိရင်အဓိကကကဘာသဘောကျလဲဆိုတော့ကိရဝတ်ထားအဝတ်စားတွေပေါ့နော်အဝတ်စားတွေကလေတွက်လေအသေးစိတ်ကစားတသေးပုစီလေးတွေကစားလေလုံးဝမပြောမလဲအာတေချာလုတ်ထားတာပေါ့နော်တေချာလုတ်ထားတယ်အဲ့တော့ကြောင့်မလို့အာဂေဂရိုင်းလဲကြည့်တယ်ပေါ့နော်ကြည့်ပြီးတော့အခုကိုကိုတိုင်းလဲဒီ program မှာပါဝင်ခွင့်ရတဲ့အတွက်အရင်ပဲဂုဏ်ယူတယ်ပြီးတော့ဒီအားဟိုအကိုရီမတွေဆိုလဲကြီးတကယ်ဟိုပြောပြရဲကွာအရင်မိုက်တယ်လို့ဟိုဝစ်စုံနေရောပေါ့နော်အဓိကဒီဝစ်စုံနေရပဲ attraction ဖြစ်နေရဆိုတာလေအဲ့ဒါလေးလဲမိုက်တယ်ပြီးတော့ပါတဲ့ဒိုင်လေးဦးကလဲအာဟိုသူ့နေရာနဲ့သူပေါ့နော်အရင်မိုက်တဲ့ဟိုအကိုရီမတွေဖြစ်တယ်အဲ့တော့ကြောင့်မလို့ပို့ပြီးတော့မှအာဒီ program ကဟိုဆွဲဆောင်မှုရှိနေတာပေါ့နော်ဆိုတော့အာဂေနဲ့ပါဝင်ခွင့်ရတဲ့အတွက်အရမ်းပဲဝမ်းသာပါတယ်လို့ဟုတ်ကဲ့ဟုတ်ပြီ။ You join the lesson to my damn go day ရောင်စုံပြီးလုံးများချက်တော့ပါလို့လမင်းကြီးတွေခိုးခိုးပြီးတော့ငါကိုတဲရီရအောင်နေရင်ကုန်ချင်းရစားတဲ့ဘောတော့ငါကိုတော့လို့ရွှေခုပြန်မှုမှဆိုလို့ရှိရင်ကေကေအရန်ဟိုမှဆဆလူးစိန်ရစားတယ်ဆိုတော့အပြင်မှာအဲ့လိုမဟုတ်ဘူးဆိုတော့ဟိုဒါပေမဲ့လည်းဟိုဘောဟိုစိတ်ထဲမှာပေါ့နော်မယန္နာမာရတော့တိမှာပဲဘာလို့ဆိုတော့အဆူရောဆိုတော့လေအဆူရောဆိုတော့အတန်းနှောင်းတာနဲ့တိပါပဲဆိုတော့အဲ့ဒါနဲ့ဒါပေမဲ့လည်းငါအတက်နိုင်ဆုံးကြိုးစားမယ်ကွာဆိုပြီးတော့မှပဲဟိုသူတို့ကဟိုဥယိုင်းဆိုလို့ရှိရင်မအိတ်ချစ်လို့ထင်တယ်ကွာအဲ့လိုမျိုးဆိုတော့ဟိုမနန်းစုလိုဘာလို့ကြာဟိုကင်းနဲ့လည်းတိတ်မခင်တော့သူတို့အမူရိုက်ကြီးတိတ်မသိဘူးအနည်းဆက်ဆုံးကတော့မအိတ်ချစ်ပေါ့အဲမအိတ်ချစ်ရဲ့ style လေးတွေအမူရလေးတွေရှုပ်လို့ရတာပေါ့နော်သူတို့တတိမထားမရဘူးဟုတ်ကဲ့ချင်းမန်တော့အိယာနောမင်းဆောင်ပုံနာကိုငန်းဟိုတချို့သူတွေကြတော့ဘာသူပါမလဲပေါ့နော်ပါမလို့ဆိုပြီးကြည့်နေချိန်မှာဂီရောကြတော့အရင်ချင်းနေတဲ့သူတွေကြတော့အမူအရအစားတိတယ်အဲတိရသူကဘာသူဖြစ်မလဲခံမန်းပေါ့နော်ကိုအတိတယ်ဘာသူဖြစ်မလဲဆိုပြီးမှအဲ့လိုခံမန်းရတာပို့ပြီးမှရင်ခုန်မှုကောင်းတယ်ဒီဝတ်စုံလေးကအရင်မပြောမယ်အာချစ်စရာရင်ကောင်းတယ်ချစ်စရာကောင်းတယ်ဆိုတော့ဒီဝတ်စုံနဲ့လိုက်မဲ့ပုံစံမျိုးအမှနေရတာပေါ့နော်ဟိုချစ်စရာကောင်းအောင်နေရပါဟုတ်လူခံစားရလဲကြောရင်တွေကတိမ်တိမ်ပဲတိတာဟိုဘာပြောမလဲဟိုလိုမျိုးပြိုင်ဝဲဝင်နေရလဲမဟုတ်ကွာအရင်တော့တချင်းစုပြိုင်ဝဲတွေပဲဝင်ခဲ့လေအဲ့ဒီခံစားချက်မျိုးကိုရင်းနေတုံနေဘာဖြစ်လို့ဖြစ်မလဲမသိဘူးချင်းစုကန်နေတယ်အဲ့လိုပဲအဲ့လိုမျိုးပေါ့ဟိုရင်းနေတုံနေရပါအာဒီ program နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီအခုလိုမျိုးအာဖိတ်ခေါ်ပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒီလည်းအခုလိုမျိုးပါဝင်ခွင့်ရတဲ့အတွက်အရင်ပဲဝမ်းသာပါတယ်ခုံလေးယူပါတယ်ဆိုတော့အာပရိသတ်ရှင်များအားလုံးပဲဒီလို the max program မျိုး channel မီကနေပြီးတော့တောက်ကြနေည9:00နာရီတိုင်းကိုစောင့်မျှော်ပြီးတော့မှအားပေးကြပါဦးလို့ဘာမှမသိဘူးမဲဆုံးဆန်းရှိလို့ဘာမျက်မျောပြီးနေစေနေမြေတလုံးလုံးရမလဲချိန်ချမရခင်ငါရဲ့ဒီနှလုံးသားခဏလေးမမေ့စောမို့လို့တော့ရုံထုတ်ဖို့သိခတဲ့စကားလုံးများဒီခွင့်ငါချင်းရဲ့ညတွေစူးစူးစူး